ကဲအားလုံးပဲမင်္ဂလာပါကိုရှိုင်းရဲ့ YouTube channel ကနေပြီးတော့ကိုဒီမားတွေအားလုံးကိုနှွေးထွေးစာပြန်လည်ပြီးတော့ကျေးဇူးလိုက်ပါတယ်ကဲကျွန်တော်မိတ်ဆွေကိုဒီမားတွေအားလုံးပဲဒီညနေမှာလဲကျွန်တော်တို့၃ညပတိနဲ့လုံးဝအောင်ပဲခံနိုင်ခဲ့ပြီเนาะကျွန်တော်အင်္ဂါဗုဒ္ဓဘူးအတွက်เนาะနေတဲ့ရကိုမားတွေအားလုံးရောအဖောဝင်သမားတွေအားလုံးရောเนาะကျွန်တော်လက်ဆောင်ပတ်တီ၃ညပတ်တီပြီးထားတာနေတဲ့ရကိုမားရဲ့အားလုံးလည်းအဆင်ပြေတယ်အဖောဝင်ထားတဲ့ကိုဒီမားတွေအားလုံးလည်းအဆင်ပြေတယ်เนาะဓမင်းကနန်းကစွန်ခဲ့ရင်เนาะဓမင်းကနန်းကထွက်ခိုင်းရင်ပူပြီးတော့အဆင်ပြေတယ်ကိုဒီမားတွေအားလုံးပဲเนาะနေတိုင်းမှာဆိုရင်ဒီညနေမှာကျွန်တော်တို့3ည9ဝမ်းချိန်နဲ့3ညပိုင်9ပိုင်နဲ့လုံးဝเนาะပတ်တီလေးရှယ်ငွေထုတ်ပိုက်ရတယ်เนาะအင်္ဂါဗုဒ္ဓဘူးမှာကျွန်တော်တို့3ညပတ်တီဒီလုံးဝကြောက်ကိုကြားရမယ်ကျွန်တော်ကိုမားတွေကျွန်တော်ပတ်တီလေးထုတ်ပေးထားခဲ့တယ်လက်ဆောင်ပတ်တီအနေနဲ့เนาะကျွန်တော်တို့ရဲ့6ပတ်တီကစောစောထွက်သွားတဲ့အတွက်ကြောင့်เนาะအမကန်6ပတ်တီကစောစောထွက်သွားတဲ့အတွက်ကြောင့်ကျွန်တော်တို့3ညပတ်တီเนาะနေရကိုဒီမားတွေအားလုံးကိုအဖုံးဝင်သမားတွေရောအားလုံးကိုကျွန်တော်ဘက်ကနေစေတနာနဲ့ပေးထားခဲ့တာเนาะအားလုံးပဲရကြလိမ့်မယ်ပေါက်ကြလိမ့်မယ်ကျွန်တော်မျှော်လင့်ပါတယ်ကိုဒီမားတွေအားလုံးပဲเนาะကဲရတဲ့ပေါက်တဲ့ဆိုတဲ့ကိုဒီမားတွေအားလုံးပဲကျွန်တော်ပေါက်ကြီးလေးတွေတောက်ချက်မှန်းမယ်เนาะကဲမနက်ဖြန်ဗုဒ္ဓဘူးနေ့เนาะမနက်ဖြန်ဗုဒ္ဓဘူးနေ့တောက်ကြနေရတော့ဖောင်းတယ်ကိုဒီမားတွေအားလုံးပဲเนาะတောက်ကြနေရတော့ဖောင်းတယ်အဖော်ဝင်သမားတွေရောနေတိုက်ကြီးစော်တဲ့ကိုဒီမားတွေအားလုံးကိုတေချာလေးနားထောင်ပေးပါတေချာလေးကြည့်ပေးပါเนาะကျွန်တော်ကတော့စီနာနဲ့တင်ပြကျွန်တော်ကိုမာရဲ့အားလုံးကိုကျွန်တော်ကိုမာရဲ့အားလုံးပဲကျွန်တော်လက်မလေးတစ်ချက်နဲ့โอเคလေးတစ်ချက်ပဲရေးပေးเนาะမင်္ဂလာရှိအောင်လို့မင်္ဂလာပါလို့လည်းတယောက်ချက်ရေးမယ်ကိုဒီမာတွေအားလုံးပဲเนาะကဲဒါဆိုရင်မနေ့ဖြန်မှာကိုရှိုင်းရဲ့မင်းကြိုက်ဆုံးဝမ်းချင်းပြောပါဆိုရင်6ပိုင်9ပိုင်ပါเนาะမနေ့ဖြန်ကျွန်တော်အကြိုက်ဆုံးဝမ်းချင်းရ6ပိုင်9ပိုင်ပါ6ပါတော့ကနန်း9ပါတော့ကနန်းကိုဦးစားပေးပြီးတော့လိုက်ဆော့ပေးပါလိုက်ကစားပေးပါเนาะ6 9ဝမ်းချင်းမှာကိုဒီမာတွေအားလုံးပဲ9နဲ့ပတ်သက်ရင်ကျွန်တော်တို့မိန်ရော၄ခွက်ကြီးချေထားတယ်6နဲ့ပတ်သက်ရင်ကျွန်တော်တို့မိန်ရော၄ခွက်ကြီးချေထားတယ်เนาะကျွန်တော်ကိုမိုင်အားလုံးပဲတိလာမတိဘူးလားကျွန်တော်တို့เนาะတင်းနာနဲ့ညနေမှာကျွန်တော်တို့အင်္ဂါဗုဒ္ဓဘူးကိုအပူးစင်းမှလို့ကျွန်တော်ပြောထားရဗျာเนาะကျွန်တော်လည်းအပူးကိုမေ့ပြီးမထည့်မိလိုက်ဘူးကျွန်တော်ကိုမိုင်အားလုံးပဲเนาะဒီညနေမှာလည်း share ပေါက်ရမှာဗျာเนาะကဲဒါဆိုကျွန်တော်တို့အဖော်ဝဲသမားတွေဒီတပတ်မှာဆိုရင်เนาะတလင်းနာအင်္ဂါမှာကျွန်တော်6ပတ်သီးလည်းအဆင်ပြေတယ်ကျွန်တော်တို့ထုတ်ပေးခဲ့တဲ့လက်ဆောင်ပတ်သီး3ညပတ်သီးလည်းအဆင်ပြေတယ်เนาะ3ညအဘူးဆိုရင်เนาะအပြန်ရောအောင်နှစ်ခုရမှာကိုဒီမားတွေအားလုံးပဲเนาะကျွန်တော်ရှိမှာဖုန်းဝင်လာတဲ့ကိုဒီမားတွေအားလုံးပဲ share တန်သွားပြီเนาะရှစ်တပတ်စာဗုဒ္ဓဘူးနေ့အတွက်ကိုကျွန်တော်ကိုရှစ်တပတ်စာဗုဒ္ဓမကျော်အတွက်ကိုကျွန်တော်ကိုမိုင်အားလုံးပဲလာဝင်လို့ရပြီเนาะလာဝင်လို့ရပြီဆိုတာကြိုပြီးဝင်ခိုင်းတာပါကိုဒီမားတွေအားလုံးပဲเนาะဒီဗုဒ္ဓဘူးနေ့ကစပြီးတော့ဝင်လို့ရပြီကျွန်တော်မိတ်ဆွေကိုဒီမားတွေအားလုံးပဲเนาะဝင်ကျင်တဲ့ကိုဒီမားတွေအားလုံးပဲကြုံဝင်ထားလို့ရပြီလူဟောင်းကိုဒီမားတွေအားလုံးပြောတာပါကဲဒါဆိုရင်ကျွန်တော်တို့6ပိုင်နဲ့ပတ်သက်တဲ့မေယော၄ခွက်เนาะ6ပိုင်နဲ့ပတ်သက်ရင်ကျွန်တော်တို့အကြိုက်ဆုံးမေယော၄ခွက်เนาะ98 9ခွန်95 9နှစ်เนาะဗုဒ္ဓဘူးနေ့အတွက်ပါကိုဒီမားတွေအားလုံးပဲเนาะဗုဒ္ဓဘူးနေ့အတွက်ပါကျွန်တော်ကိုမအားလုံးပဲကျွန်တော်ကနေလေးလိုက်ဆော့တဲ့ကိုဒီမားတွေအားလုံးပဲเนาะအကြိုက်တူတဲ့ဝါနာတူတဲ့ဆိုရင်တင်ဆော့မယ်တင်ကစားမယ်เนาะကိုဒီမားတွေအားလုံးကို share ကောင်းသောဖြစ်အောင်စူးစမ်းပြီးထားတာကိုရှမ်းရเนาะ98 9ခွန်95 9နှစ်เนาะ9နှစ်ပတ်သက်ရင်ကိုရှမ်းကြိုက်ဆုံးမင်းရော၄ခွက်เนาะ98ရဲ့9ခွန်ရဲ့95ရဲ့9နှစ်ရဲ့เนาะ9နှစ်ပတ်သက်ရင်ကိုရှမ်းကြိုက်ဆုံးမင်းရော၄ခွက်ပါเนาะအကြိုက်တူတဲ့ဝန်သားတူရဲ့ကိုဒီမားတွေအားလုံးပဲလိုက်ဆော့ပြီးပါလိုက်ကစားပြီးပါကျွန်တော်တို့အခုတလင်းနာအင်္ဂါเนาะ၄ဈေးကိုဗျာ2ဈေးတိလုံးဝအဆင်ပြေတယ်ကိုဒီမားတွေအားလုံးပဲเนาะ2ဈေးတိရှယ်ငွေထုတ်ပိုက်ရတယ်เนาะကျန်တဲ့ဈေးတွေကြံသေးတယ်ကိုဒီမားတွေအားလုံးကိုရှယ်ကောင်းဆုံးဖြစ်အောင်စူးစမ်းပေးမှာเนาะကဲအဖော်ဝင်သမားတွေเนาะရှေ့တစ်ပတ်တဲ့ဝင်ကျင်တဲ့ကိုဒီမားတွေအားလုံးပဲเนาะကြာတာပင်းအတွက်ကိုကျွန်တော်ဘက်ကနေလက်ဆောင်ပတ်တင်းလက်ဆောင်မင်းရောတုတ်ကပ်ပေးမယ်เนาะကဲဝင်ကျင်တဲ့လူဟောင်းကိုဒီမားတွေအားလုံးပဲလောင်းဝင်ထားလို့ရပြီဗျာเนาะကျွန်တော်မွေးကနန်းလေးကိုပပလေးစော့မယ်เนาะနေတိုင်းကိုအဓိကထားပြီးစော့မယ်ဖော်ဝင်သမားတွေအားလုံးပဲเนาะ98ရဲ့9ခွန်ရဲ့95ရဲ့9နှစ်ရဲ့เนาะ98 9ခွန်95 9နှစ်9နှစ်ပတ်တိုင်းကျွန်တော်ကြိုက်ဆုံးမင်းရော၄ခွက်เนาะ6နှစ်ပတ်တိုင်းကိုရှိုင်းလို့ကြိုက်ဆုံးမင်းရော၄ခွက်လာမယ်6နှစ်ပတ်တိုင်းကိုရှိုင်းလို့ကြိုက်ဆုံးမင်းရော၄ခွက်က65ရဲ့63ရဲ့61ရဲ့68ရဲ့เนาะ6နှစ်ပတ်တိုင်းကျွန်တော်အကြိုက်ဆုံးမင်းရော၄ခွက်ပါ65ရဲ့63ရဲ့61ရဲ့68ရဲ့เนาะ6နှစ်ပတ်တိုင်းကိုရှိုင်းလို့အကြိုက်ဆုံးမင်းရော၄ခွက်ပါကဲဒါဆိုရင်အကြိုက်ဆုံးတကွက်ကောင်းပါတယ်ကီ12ခွေပါတယ်เนาะတေချာလေးနားထောင်မယ်တေချာလေးကြည့်မယ်เนาะကိုရှိုင်းရဲ့ YouTube channel လေးကို subscribe မနေရသေးတဲ့ကိုဒီမားတွေအားလုံးပဲ channel ကို subscribe နေပြီးထားခဲ့ပါ subscribe နေပြီးသားလူဟောင်းကိုဒီမားတွေအားလုံးကလည်း share တဲ့နေရာလေးမှာ share ပေးမျှဝေတဲ့နေရာလေးမှာမျှဝေပေးပါเนาะဖုန်းဝင်သမားတွေအားလုံးပဲ share တဲ့နဲ့เนาะ
ပတ်သီးဆိုရင်ကျွန်တော်ဘက်ကနော်အာမခံပေးတဲ့6ပတ်သီးမှလည်းရတယ်ကိုဒီမတွေအားလုံးပဲကျွန်တော်6ပတ်သီးစောစောထွက်သွားတဲ့အတွက်ကြောင့်3ညပတ်သီးထပ်ပြီးတာ3ညပတ်သီးလည်းထပ်ထွက်တယ်နော်3ညပတ်သီးကနေတိုက်ရကိုဒီမတွေအားလုံးရောအဖိုးဝင်သမားတွေရောနော်ကျွန်တော်ပေးထားခဲ့တာလိုက်ထိုးမှာနော်လိုက်ရှိုးမှာနော်ရကြလိမ့်မယ်လို့ကျွန်တော်ဘက်ကမျှော်လင့်တယ်ကိုဒီမတွေအားလုံးပဲပေါက်ကြီးလေးတောက်ရှက်မှတ်မယ်နော်ပေါက်ကြီးလေးတောက်ရှက်မှတ်မယ် comment မှာ okay လို့မှတ်မယ်နော်6ကုန်းဝမ်းကျိန်နော်9နံပါတ်တိုင်း98 9ခွန်959နဲ့6နံပါတ်တိုင်း6563 6168နော်ကဲအကြိုက်ဆုံးတကောကောင်းအနေနဲ့ကိုဒီမတွေအားလုံးပဲအကြိုက်ဆုံးတကောကောင်းမခေါ်ခင်မှာကျွန်တော်တို့အကြိုက်ဆုံးကီးတွက်ခွေရတော့9826ကီးတွက်ခွေပါ9826ကီးတွက်ခွေပါနော်9826ကီးတွက်ခွေပါကိုရှိုင်းလို့အကြိုက်ဆုံးကီးတွက်ခွေရတော့9826ကီးတွက်ခွေပါနော်ကဲဒါဆိုကျွန်တော်တို့အကြိုက်ဆုံးတကောကောင်းခေါ်ပေးမယ်နော်တေချာလေးမှတ်ပေးပါတေချာလေးနောက်ထောင်ပေးပါကျွန်တော်မိတ်ဆွေကိုဒီမတွေအားလုံးပဲနော်အဖောင်းဝင်သမားတွေအားလုံးပဲနော်ကျွန်တော်မွေးကနန်းလေးကြံသေးတယ်မွေးကနန်းလေးတွေကိုပပလေးလိုက်ဆော့မယ်နော်မွေးကနန်းလေးတွေကိုပပလေးလိုက်ဆော့မယ်ကျွန်တော်တို့နေတိုက်မှာအကြိုက်ဆုံးတင်ွက်တွေကိုအဓိကထားပြီးယူဆော့မယ်ကိုဒီမတွေအားလုံးပဲနော်ကိုကနှစ်ကြိမ်တော့ရထားပြီးပြီလေဗျာကျွန်တော်ကိုယ်မအားလုံးပဲနော်ကဲကြာတာပြီးနေကြမှာကျွန်တော်အကြိုက်ဆုံးပတ်တိလုံးရွေးချယ်ပြီးမယ်မင်းရောတစ်ခေါက်ကောင်းပေးမယ်နော်ကဲကျွန်တော်မိတ်ဆွေကိုဒီမတွေအားလုံးပဲနော်ကျွန်တော်အကြိုက်ဆုံးတကောကောင်းခေါ်ပေးမယ်နော်6နဲ့ပတ်သက်တဲ့အကြိုက်ဆုံးတကောကောင်း6နဲ့ပတ်သက်ကျွန်တော်အကြိုက်ဆုံးတကောကောင်းက94ကျွန်တော်အကြိုက်ဆုံးတကောကောင်းနော်9နဲ့ပတ်သက်94တကောကောင်း6နဲ့ပတ်သက်64တကောကောင်းကိုဒီမတွေအားလုံးပဲနော်လူဟောင်းကိုဒီမတွေအားလုံးပဲနော်အဖွဲပြောင်းလို့ရပြီနော်ကျွန်တော်ဘက်ကနေအဖွဲဝင်ကိုလူကတ်သက်ရှိပါတယ်လူအများကြီးဒီဘက်ကိုပေးမှာမဟုတ်ပါဘူးကိုဒီမတွေအားလုံးပဲအဲ့လာကြောင့်ကျောရှိမဝင်တဲ့လူဟောင်းကိုဒီမတွေအားလုံးပဲပြောင်းလို့ရပြီဗျာနော်ကျွန်တော်လူအများကြီးလည်းပေးမှာမဟုတ်ပါဘူးနော်အဲ့လာကြောင့်ပါ94တကောကောင်း9နဲ့ပတ်သက်94တကောကောင်း6နဲ့ပတ်သက်64တကောကောင်းနော်ကဲ channel ကို subscribe မနေရသေးတဲ့ကိုဒီမတွေအားလုံးပဲ channel ကို subscribe နေပြီးထားခဲ့ပါ subscribe နေပြီးသားလူဟောင်းကိုဒီမတွေကလည်း share တဲ့နေရာလေးမှာ share ပေးပါနော်ကျွန်တော်ရဲ့ Viber channel လေးကိုမ join သေးတဲ့ကိုဒီမတွေအားလုံးပဲ join မိထားပါကိုကအလုံးမအားလို့ပဲဖြစ်ဖြစ်နော်မအားလို့ပဲဖြစ်ကျွန်တော်ကိုမအားလုံးပဲကျွန်တော်ရဲ့ Viber channel ထဲမှာနော်ပုံမှန်တင်ပေးပါတယ်နော်ကျွန်တော်ရဲ့ Viber channel မှာကျွန်တော်ရဲ့နေတိုက် channel လေးကိုပုံမှန်တင်ပေးပါတယ်အဲ့လာကြောင့် Viber channel လေးကိုမဖြစ်မနေလေး join ထားပေးပါနော်ဘာဖြစ်လို့ join ခိုင်းလဲဆိုရင်ကိုရှိုင်းဒီကောကတကယ်လို့ပြတ်သားခဲ့ရင်နော်နောက်တစ်ကောက်အနေနဲ့ကျွန်တော်ရဲ့ Viber channel လေးကိုကျွန်တော်အမြင်နဲ့ပုံမှန်ထောက်ပေးတယ်အဲ့မှာလည်းကျွန်တော်ကနေပုံမှန်တင်ပေးတယ်ကိုဒီမတွေအားလုံးနော်ဒီ like ဒီ video ပိုင်းအောက်မှာကျွန်တော်ရဲ့ Viber channel link ကိုထောက်ပေးထားခဲ့မယ်ကိုဒီမတွေအားလုံးပဲမ join သေးတဲ့ကိုဒီမတွေအားလုံးပဲ join ပေးထားပါနော်အရေးကြီးပါတယ်ကိုဒီမတွေအားလုံးပဲကျွန်တော်ကိုတကယ်အားပေးတဲ့ကျွန်တော်ကနေကိုတကယ် like ဆော့တဲ့ကိုဒီမတွေအားလုံးပဲကျွန်တော်ရဲ့ Viber channel လေးကိုမဖြစ်မနေလေး join ထားပေးပါ comment မှာကျွန်တော်ချပေးထားခဲ့မယ်နော်ကဲဒါဆိုရင်ကျွန်တော် comment အားလုံးပဲကနေနေကျွန်တော်ပြောပြီးသွားပြီနော်ကဲကျွန်တော်မိတ်ဆွေကိုဒီမရဲ့အားလုံးပဲစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေကောင်းမှုသောနေ့လေးတွေနေ့တိုင်းဆက်လက်ပြီးတော့ပိုင်ဆိုင်နိုင်ကြပါစေလူဝင်စနာတွေလည်းတုံးလို့ဟာပြည့်ဝနိုင်ကြပါစေလို့ကိုရှိုင်းရဲ့ YouTube channel ကနေပြီးတော့ကိုဒီမတွေအားလုံးကိုစုံမကောင်တောင်းပေးပါတယ်ကဲကိုရှိုင်းပြီးတဲ့ main တွေကွက်နေနဲ့ထီထီမီမီပေါက်ပါစေရပါစေဗျာကိုဒီမတွေအားလုံးပဲဘိုင်းပါ